င်းတွေနဲ့ဒီအမေများဖွဲ့ရဲ့နောက်အစည်းအဝေးတွေကိုအဆောင်လှုပ်ပြပါတယ်လှုပ်ပြတဲ့အကြောင်းရင်းကတော့ဟိုဘောနော်အဆောင်ကမနစ်ကလည်းအစည်းအဝေးမှာလှုပ်ပြတယ်လေပြီးတော့ကျတော့အဆောင်ကအဲ့လိုမျိုးလိုအပ်နေတဲ့နေရာကိုတူရတာဟိုဘယ်လိုစိတ်ချမ်းသာတယ်ပြီးတော့အမေများဖွဲ့အခုကြည့်ရတယ်ရမ်းစိတ်ချမ်းသာတယ်အဲ့ဒါကြောင့်အဆောင်လှုပ်ပြတာပါအဆောင်ကအခုစံရဲစီရဲစားရဲနောက်တစ်ခုကပါတယ်ဩစေးရဲနောက်ပစံရဲပေါ့နော်အမေများဖွဲ့ကလှုပ်ပြပါတယ်အမေများဖွဲ့ကတို့တော့တောက်ဆူလို့ပေါ့နော်ဒီအစည်းအဝေးဖွဲ့လည်းတောက်ဆူလို့အဆောင်လှုပ်ပြပါတယ်ဟုတ်ကဲ့ချစ်လဲချစ်တယ်ဟိုဒီအမေများဖွဲ့ဆိုဆောင်းငငယ်လေးတည်းကအပေးခဲ့ရတဲ့သူတွေလေသူတို့ကြည်အောင်အရင်စိတ်မကောင်းဟိုပြီးတော့သူတို့အဆင်ပြေပါမလားလို့ဆောင်းပြန်တွေ့တယ်အဆောင်းအဆင်ပြေဆောင်းတက်နိုင်တဲ့ဘက်ကဆောင်းထူတန်းချင်တယ်ပေါ့နော်အဲ့စိတ်ကူးလေးရှိတယ်ပြီးကြည့်ရတော့ပြောဖို့မပြနိုင်ပါဘူးဝင်စားတယ်ချိန်မြတ်တယ်ဝင်စားတာမှာပြည့်လို့ဥစားကျွန်တော်တို့လည်းဝင်စားပါပဲလို့အမြဲလဲသမီးလေးတိုးတက်ပါစေလို့အမြဲစတောက်ပေးနေပါတယ်တဲ့ကျေးဇူးတော်ကြောင့်ဟုတ်ကဲ့ကြည်ပါချမ်းသာပါစေဟုတ်သူမြေလောကမှာလည်းအောင်မြင်ကြောကြားထင်ရှားပါစေခင်ဗျာစုလည်းရပါစေပြီးပါဦးလည်းသူချင်းနိုင်ပါစေအဲ့လိုများများပြီးမှတစ်ခုတော့ကြာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ဟုတ်